ဘုရားသခင်ရဲ့အကျိုးတော်ကိုချီးမွမ်းပါရစေ။ဒီနေ့တော့တမန်တော်ကိုသိခြင်းမင်္ဂလာဆိုတဲ့ကောင်းစဉ်နဲ့ဝင်ငှသွားမှာဖြစ်ပါတယ်။တိတိအခန်းနှင့်စပိုက်လေးမှာလူအပေါင်းတို့သည်ကယ်တင်ခြင်းသို့ရောက်၍တမန်တော်ကိုသိစေခြင်းကဘုရားသခင်အလိုတော်ရှိ၏လို့တွေ့ရတယ်။ဒါကြောင့်ကယ်တင်ခြင်းသို့ရောက်ပြီးသားယုံကြည်သူတယောက်အနေနဲ့တမန်တော်ကိုသိဖို့အရေးကြီးလာပါတယ်။ဒါဖြင့်တမန်တော်ဆိုတော့ပါလေ။တချို့ကအမှန်တရားနဲ့မသွားနဲ့တမန်တရားနဲ့သွားပါလို့ပြောရရှိတာတွေ့ရတယ်။တကယ်တော့တမန်တရားကပါဠိစကားဖြစ်ပြီးအမှန်တရားကဗမာစကားဖြစ်ပါတယ်။ဒါကြောင့်တမန်တရားဟာအမှန်တရားဖြစ်တယ်လို့အမှန်တရားဟာတမန်တရားဖြစ်ပါတယ်။တမန်တရားနဲ့အမှန်တရားဟာအတူတူပဲဖြစ်ပါတယ်။ဒါဖြင့်အမှန်တရားဖြစ်တဲ့တမန်တရားဆိုရပါလေ။ရှောင်းအခန်းစက္ကွန်စာပေစက္ကွန်မှာကိုယ်ရောနှုတ်ကပတ်တော်သည်တမန်တရားဖြစ်ပါ၏လို့တွေ့ရတယ်။ဒါကြောင့်ဘယ်နိုင်ငံဘယ်လူမျိုးဘယ်ဘာသာစကားကတမန်တရားသို့မဟုတ်အမှန်တရားကိုဘယ်လိုပဲအနက်ဖွင့်ဖွင့်ကျွန်တော်တို့အနေနဲ့ကျမ်းစာရဲ့အနက်ဖွင့်ဆိုလို့ရင်အတိုင်းအမှန်တရားဖြစ်တဲ့တမန်တရားဟာနှုတ်ကပတ်တော်ဖြစ်တယ်လို့ခံယူဖို့လိုမှာဖြစ်ပါတယ်။သုတ်တန်ခန်း14စာပေ12မှာလူထင်းစီတိုင်းမှန်သောလက္ခဏာရှိတော်လဲအစုံ၌တည်ခြင်းသို့ပို့သောလမ်းတစ်မျိုးရှိ၏လို့တွေ့ရတယ်။လူတွေသတ်မှတ်တဲ့အမှန်တရားဆိုတာသူ့ဘက်ကလက်ဖွာကိုယ့်ဘက်ကလက်ဖမိုးဆိုသလိုကိုယ့်ဘက်ကကိုယ်ရှုထောက်နဲ့ကိုယ်မှန်နေကြတာဖြစ်ပါတယ်။ဒါကြောင့်ယောမရောက်ရင်ယောမလိုကျင့်ဆိုတဲ့စကားရှင်းနေရခြင်းဖြစ်ပါတယ်။ဒါ့အပြင်လူသားအလုံးအတွက်အမြဲတမ်းမှန်နေတဲ့တရားကတော့နှုတ်ကပတ်တော်တမန်တရားဖြစ်ပါတယ်။ဒါကြောင့်ဘုရားသခင်ကသင်ကိုသူ့ရဲ့နှုတ်ကပတ်တော်တမန်တရားကိုသိစေချင်တာဖြစ်ပါတယ်။ဒါဆိုရင်နှုတ်ကပတ်တော်တမန်တရားကိုဘယ်လိုသိနိုင်တာလဲ။ယောဟန်အခန်း8စာပေ31နဲ့32မှာထိုအခါယေရှုကသင်တို့သည်ငါ့ဒေသနာ၌တည်လင်ငါတပည့်အမှန်ဖြစ်ကြ၏။တမန်တရားကိုလည်းသိကြသဖြင့်လို့ပြောတာတွေ့ရတယ်။ယောဟန်အခန်း16စာပေ23မှာတမန်တရားနဲ့ပြည့်စုံသောထိုဝိညာဉ်တော်သည်ရောက်လာသောအခါတမန်တရားကိုသင်တို့အားအကျွတ်မဲ့တွင်တင်ပြသလိမ့်မည်လို့တွေ့ရတယ်။ဒါကြောင့်ယေရှုရဲ့စကားတော်ကိုနားခံလက်လျှောက်သောသူဟာတန်ရှင်သောဝိညာဉ်တော်ရဲ့တွင်တင်လမ်းပြခြင်းအပြင်နှုတ်ကပတ်တော်တမန်တရားကိုသိခွင့်ရရှိမှာဖြစ်ပါတယ်။ဒါဖြင့်တမန်တရားကိုသိတဲ့ယုံကြည်သူများအတွက်ဘာအကျိုးရလက်ရှိသလဲ။တမန်တရားကိုသိခြင်းမင်္ဂလာကဘာလဲ။မေးစရာရှိပါတယ်။ယောဟန်အခန်း8စာပေ32မှာတမန်တရားကိုလည်းသိကြသဖြင့်ထိုတရားသည်သင်တို့ကိုလွတ်လိမ့်မည်လို့တွေ့ရတယ်။ယောဟန်အခန်းစက္ကွန်စာပေစက္ကွန်မှာကိုရောတမန်တရားအားဖြင့်သူတို့ကိုတန့်ရှင်းစေတော်မူပါကိုရောနှုတ်ကပတ်တော်သည်တမန်တရားဖြစ်ပါ၏လို့တွေ့ရတယ်။ဒါကြောင့်တမန်တရားကိုသိခြင်းရဲ့မင်္ဂလာကတော့သင်ရဲ့စိတ်နဲ့သင်ရဲ့ကိုယ်ခန္ဓာကိုဒုစရဲ့အညစ်အကြေးကြီးကျွန်ဘွားကနေလွတ်မြောက်စေပြီးတန်ရှင်းသောအတ္တသာဖြစ်စေခြင်းပဲဖြစ်ပါတယ်။ဒါကြောင့်သင်ဟာယုံကြည်သူဖြစ်ရသားနဲ့ရိုးရာအစဉ်လာကြည်ကျွန်းအယက်ကြည်ကျွန်းဆက်လက်ကြည်ကျွန်းကိုယ်ရာမွေ့ဆေးဝါးကြည်ကျွန်းကိလေသာတဏှာကြည်ကျွန်းစသဖြင့်ဒုစရိုက်တစ်မျိုးမျိုးရဲ့ကြည်ကျွန်းဖြစ်နေသေးပါသလား။ထို့သောဖြစ်တဲ့မှာရင်တော့ဒီနေ့ဒီနှုတ်ကပတ်တရားတော်အပြင်ဘုရားသခင်ကငါသားငါသမီးမင်းတမန်တရားနဲ့ပြည့်စုံတဲ့တန်ရှင်သောဝိညာဉ်တော်ရဲ့တွင်တင်လမ်းပြမှုကိုခံယူပါ။ဒါဆိုရင်မင်းဟာတမန်တရားကိုသိရှိနားလည်ခွင့်ရှိတော်သူဖြစ်လာလိမ့်မယ်လို့သူကပြောရဆိုတော့နားလည်ပြီ။တန်ရှင်သောဝိညာဉ်တော်ရဲ့တွင်တင်လမ်းပြမှုကိုခံယူဖို့ဆုံးဖြတ်ချက်ချပါလက်တွေ့လို့ဆောင်ပါ။ဒါဆိုရင်သင်ဟာတမန်တရားကိုသိရှိနားလည်တော်သူဖြစ်လာမှာဖြစ်ပြီ။တမန်တရားရဲ့လွတ်ခြင်းအခွင့်ကိုရရှိတော်သူ။တန်ရှင်ခြင်းအတ္တရှိတော်သူ။တမန်တရားကိုသိခြင်းမင်္ဂလာနဲ့ပြည့်စုံတော်သူဖြစ်လာလိမ့်မယ်လို့ပြောကြရင်နေကုန်ချောပါရယ်ဘုရားသခင်နဲ့တင်းတို့ကောင်းချီးပေးပါစေတော့အာမင်